လူ၁၀ယောက်ရှိရင်ငွေနဲ့မြေဘာကန်ရမလဲလို့မေးရင်အနည်းဆုံးလူ၉ယောက်ကမြေကန်ဖို့ပြောပါလိမ့်မယ်။ဘာကြောင့်လဲဆိုတော့သိကြရင်ကျွန်တော်ရဲ့ဒီဗီဒီယိုကိုအစာဆုံးဝင်ရောက်ကြည့်ရှုပေးပါ။ဟုတ်ကဲ့မင်္ဂလာပါကျွန်တော်မာစတာဆက်ပါ။ဆိုတော့ကျွန်တော်တို့လက်တွေ့အကျိုးအမြတ်ကိုရရှိခံစားမှုတဲ့သူရှိသလိုကျွန်တော်တို့အတွေ့အကြုံလေးတစ်ခုကိုကျွန်တော်အနေနဲ့မျှဝေပေးပါရစေ။မြေဆိုတဲ့အမျိုးကကျွန်တော်တို့ဘာကြောင့်ကျွန်တော်တို့ကင်ထားတင်တာလဲကျွန်တော်ငွေကိုမကင်မဲမြေကိုဘာကြောင့်ကင်တင်တာလဲဆိုတာအဖြေကရှိပါတယ်မြေဆိုတဲ့မျိုးဟာကျွန်တော်မြေကွက်အလွတ်သီးသန့်ဆိုရင်မိမိအနေနဲ့မိမိအလှဆင်ဆင်တယ်လို့ကျွန်တော်ချန်ထဲမှာကျွန်တော်သီးပင်စားမင်လေးအလှပန်းပင်တွေဆင်ထားလို့ရတယ်လို့ကျွန်တော်တို့ကအဆောက်အဦပါမယ်ဆိုရင်လည်းမိမိအနေနဲ့ပြန်လည်ပြီးငားရမ်းလို့ရတယ်လို့မိမိကိုယ်တိုင်လည်းနေထိုင်လို့လည်းရပါသေးတယ်ဆက်လက်ပြီးတော့မှကျွန်တော်တို့မိမိရဲ့မြေပိုင်ဆိုင်မှုသည်ကျွန်တော်တို့ဂရံမြေဖြစ်တဲ့အချို့သောသူတွေကမိမိတတ်နိုင်သောကျွန်တော်တို့ပမာဏလေးတစ်ခုနဲ့ကျွန်တော်တို့ရွာမြေတန်ဒီယာမြေတန်ဒီဝယ်ခဲ့တဲ့ဆိုရင်တောင်မှမိမိရဲ့မြေပိုင်ဆိုင်မှုကို class ကိုထပ်မံပြီးတော့မှငွေကြေးကုန်ကြခံပြီးတော့မြင့်လိုက်မယ်ဆိုရင် level တစ်ခုကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့တန်ကြီးသည်ပုံမူပြီးမြင့်မားသွားတဲ့အတွက်မိမိရဲ့မြေတန်ဘူးလည်းပုံမူပြီးတော့ခိုင်မာတဲ့အတွက်တန်ဘူးသည်ပုံမူ၍တက်ပါလိမ့်မယ်ဆိုလိုချင်တာကကျွန်တော်တို့မြေကိုကင်ထားရသောအကြောင်းရင်းမှာမိမိအနေနဲ့အခွင့်အရေးပေါင်းများစွာရရှိတယ်ဆိုတာကိုကျွန်တော်အနေနဲ့ဆိုလိုခြင်းဖြစ်ပါတယ်အဲ့ဒီထဲကမှကျွန်တော်အခုမိတ်ဆွေများကိုမိတ်ဆက်ပေးတယ်ကျွန်တော်ဒီအဆောက်အဦပါတယ်ရည်မီအပြည့်စုံတယ်ကျွန်တော်တို့ဒီအိမ်လေးတည်ရှိရာနေရာဒီကျွန်တော်ပြည်ဦးလင်မြို့ရဲ့ပွဲကောင်ကျွန်တော်တို့စံပြကြီးရွာလေးမှာတည်ရှိပြီးတော့မှယခုလိုတည်ဆောက်ထားတဲ့အိမ်ကြီးအမြောက်များရှိသောနေရာလေးတစ်ခုမှာရောက်ရှိနေပါတယ်ကျွန်တော်ဒီရဲ့အိမ်ယာဝင်းထဲမှာလည်းအိမ်ပေါင်းမြောင်များစွာရှိတဲ့အပြင်ကိုကျွန်တော်အိမ်ပေါင်းမြောင်များစွာကိုအယောင်းဝယ်တင်နိုင်အမြန်ဆုံးအယောင်းဝယ်ထွက်ခဲ့တဲ့နေရာလေးတစ်ခုလည်းဖြစ်နေပါတယ်ဆိုလိုချင်တာကကျွန်တော်ဒီရဲ့ပတ်ဝန်းကျင်မှာဒီလိုအိမ်ကြီးပေါင်းမြောင်များစွာရှိတယ်ဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်ကျွန်တော်အခုလိုမိတ်ဆက်ပေးတယ်ကျွန်တော်ဒီအိမ်ချံဝင်းကိုကျွန်တော်ခေါ်ထားတဲ့ဈေးနှုန်းအနေနဲ့ကပေ80ပတ်လည်ဦးမှာအိမ်အပါအဝ3,650ပဲခေါ်ထားပါရဲအ short တော့ပပပဲရှိမယ်ကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်တဲ့ဓာတ်ရိုက်ဆိုတဲ့အတွက်ထိတ်တိုက်စိတ်ကြိုက်ဈေးစလို့ရအောင်ဆောင်ရွက်ပေးပါမယ်ကျေးဇူးများကြီးတင်ပါတယ်